have your phone, you might see only 100 pieces of content. Facebook ရဲ့ထုတ်ကုန်တွေဟာအမုန်းတရားကိုလှုံ့ဆော်ပေးတဲ့အပြင်ကလေးတွေရဲ့စိတ်ကျန်းမာရေးကိုထိခိုက်စေတာကို Facebook ကတိတိနဲ့လုပ်နေတယ်လို့ဆွတ်ဆွဲထားတဲ့စာရွက်စာတမ်းတွေကိုဝေမျှသတင်းပေးခဲ့သူတူကအော်တိုဘာလ3ရက်တနင်္ဂနွေနေ့ကရုပ်သံအင်တာဗျူးတစ်ခုမှရုပ်လုံးထွက်ပြလိုက်ပြီး Social Media ကုမ္ပဏီကြီးဟာလုံခြုံရေးထက်အကျိုးအမြတ်ကိုရှေ့တန်းတင်ခဲ့တယ်လို့ဆိုလိုက်ပါတယ်Iowa ကအသက်38နှစ်အရွယ် data သိပ္ပံပညာရှင် Francis Haugen ဟာ Google နဲ့ Pinterest တို့အပါအဝင် Internet ကုမ္ပဏီကြီးတွေမှာအလုပ်လုပ်ခဲ့ဘူးပေမဲ့ Facebook ဟာသူမှမြင်တွေ့ဘူးတဲ့အရာတွေထက်တိတိတသာဆိုးဝါးနေတယ်လို့ CBS သတင်းဌာနနဲ့ပြုလုပ်တဲ့မိနစ်60စာအင်တာဗျူးတစ်ခုမှာပြောဆိုလိုက်ပါတယ်။သူမကကုမ္ပဏီကိုထိန်းညှိဖို့စော်ဩခဲ့ပေမဲ့လုံခြုံရေးထက်အကျိုးအမြတ်ကိုရှေ့တန်းတင်ရွေးချယ်မှုတွေကို Facebook ကတော့ထက်ကပြုလုပ်ခဲ့တယ်လို့သူမကဆိုပါတယ်။ကျမတို့ရဲ့လုံခြုံရေးတွေကိုသူ့အကျိုးအမြတ်အတွက်ပေးဆက်နေရတယ်လို့ Haugen ကဆိုပါတယ်။လက်ရှိ Facebook ရဲ့ပုံစံကကျမတို့လူအဖွဲ့အစည်းကိုပြိုကွဲစေပြီးကမ္ဘာနဲ့တဝန်လူမျိုးရေးအကြမ်းဖက်မှုတွေဖြစ်စေတယ်လို့သူမကဆိုပါတယ်။အမည်မသိသတင်းပေးသူတယောက်အနေနဲ့ Haugen ဟာစာရွက်စာတမ်းတွေကို Wall Street Journal နဲ့ American အထက်လွှတ်တော်အမတ်တွေစီဝေမျှခဲ့တာကြောင့် Instagram အပါအဝင်၎င်းရဲ့ထုတ်ကုန်တွေဟာအထူးသဖြင့်ကိုယ်ခန္ဓာပုံရိပ်တွေတင်သူငယ်ရွယ်တဲ့မိန်းကလေးတွေအတွက်အန္တရာယ်ရှိတာကို Facebook ကတိတိနဲ့လုပ်နေကြောင်း Wall Street Journal ကအသေးစိတ်ဖော်ပြခဲ့ပြီးတဲ့နောက်မှာတော့ကမ္ဘာအကြီးဆုံး Social Media Platform ဟာ Haugen ယူဆောင်လာတဲ့မီးမုန်တိုင်းအတွင်းကိုကြာရောက်ခဲ့ပါတယ်။ American အထက်လွှတ်တော်အမတ် Richard Blumenthal ကလာမယ့်သတင်းပတ် Congress မှာ Haugen ရဲ့လူကိုယ်တိုင်တက်တေခံထွက်ဆိုမှုမတိုင်မီ Interview တစ်ခုမှာ Facebook ရဲ့လှုပ်ဆောင်ချက်တွေကရဲတွေကိုပဲအားကိုးနေလို့မရဘူးဆိုတာသိတာပါတယ်။ငါတို့ပုံမခိုင်မာတဲ့ကြီးကြပ်မှုကိုစဉ်းစားရမယ်လို့ဆိုပါတယ်။မိနစ်60ကြာအင်တာဗျူးမှာ Haugen က Facebook ရဲ့ News Feed Algorithm ဟာတုံ့ပြန်မှုတစ်ခုရရှိဖို့အတွက်ဘလို့အစ်စ်မြင့်တင်ထားကြောင်းကိုရှင်းပြခဲ့ပါတယ်။ Facebook ရဲ့ကိုပိုင်သုတေသနပြုလုပ်ချက်တွေအရလူတွေဟာအကြမ်းစိတ်ခံစားမှုတွေထက်ဒေါသထွက်အောင်လှုံ့ဆော်ဖို့ပုံမလွယ်ကူတာကိုတွေးရတယ်လို့ Haugen ကဆိုပါတယ်။သူတို့က algorithm ကိုပို့ပြီးလုံခြုံအောင်လုပ်လိုက်ရင်လူတွေက site ပေါ်မှာအချိန်နှဲသွားမှာဖြစ်တဲ့အတွက်ကြော်ညာတွေနှဲသွားပြီးဝင်ငွေရော့သွားမယ်ဆိုတာကို Facebook ကကောင်းကောင်းသိပြီးသားပါလို့သူမကဆိုပါတယ်။2020 American သမ္မတရွေးကောက်ပွဲကာလမှာဒီလိုအကြောင်းအရာတွေအတွက်အန္တရာယ်ရှိနေတာကိုထောက်ပြပြီးဒါကို short ချနိုင်ဖို့အတွက်လုံခြုံရေးစနစ်တွေဖွင့်ထားဖို့ကုမ္ပဏီကိုသူမကပြောကြားခဲ့ပါတယ်။ဒါပေမဲ့ရွေးကောက်ပွဲပြီးတာနဲ့၎င်းတို့ဟာလုံခြုံရေးထက်တိုးတက်ရေးကိုဦးစားပေးလှုပ်ဆောင်ဖို့အားလုံးကိုပြန်ပိတ်သွားတယ်။အရင်က setting တွေအတိုင်းပြန်ပြောင်းလဲလိုက်တယ်။အဲ့ဒီအချိန်မှာကျမကတော့ဒီမိုကရေစီကိုတစ်စာဖောက်ခံရတယ်လို့ခံစားရတယ်လို့သူမကဆိုပါတယ်။ Facebook မှာဘယ်သူမှမကောင်းဘူးလို့သူမကဆိုလိုက်ပြီးပူးတွဲတည်ထောင်သူနဲ့ CEO ဖြစ်သူမတ်ဇူကာဘတ်ဟာအမုန်းပွားစေတဲ့ platform တစ်ခုကိုရည်ရွယ်ခဲ့တာမဟုတ်ပေမဲ့မက်လုံးတွေကမူမမှန်ဘူးလို့ Haugen ကဆိုပါတယ်။